မြန်မာနိုင်ငံဒီမိုကရေစီအတွင်းကူးပြောင်းရေးကာလမှာကျူးကျော်နေအိမ်တွေကိုဖျက်သိမ်းနေတဲ့အတွက်အိမ်မက်ရာမက်ဘဝရောက်နေချရတဲ့လက်လုံလက်စားမိသားစုတွေကကလေးတငယ်တွေပညာသင်ကြားခွင့်ဆုံးရှုံးနေကြပါတယ်အပြည့်အစုံကို RFA ဆောင်းပါရှင်နေတန်မောင်ကတင်ပြပေးမှာပါရှင်ဟုတ်လားပတ်ဖို့ရနေလဲကော်တာအိမ်မျိုးအဖျက်လို့ချင်းဆွဲချရတဲ့တန်ကြိတ်တွေနဲ့ပြောပေါ်ရတဲ့လက်နဲ့ဟိုပေါက်တူးတို့ဘာလို့နဲ့ခုတ်တယ်ပေါ့နော်အိမ်မျိုးဆွဲချရတဲ့ပတ်ဖို့ရနေလဲကော်တယ်သူတို့ကဝင်ဖျက်သွားတာကိုယ်တွေဖျက်ဆရာတာမလို့ပစ္စည်းတွေတော့အာခမင်းအပြင်ကိုဆွဲမကြတာပေါ့ဆွဲမယူကိုယ့်ပစ္စည်းလေးကိုအရယူရတာပေါ့အိမ်ထဲတော့ဒီတိုင်းပဲသူတို့ပေါ့ဖျက်ပြီးတော့ပုံထားခဲ့တာကျွန်တော်တို့နေရာတော့၄နှစ်လောက်တော့ရှိတယ်တချို့ကတော့အနည်း20တမိုင်းလေးရှိတယ်15နှစ်တမိုင်းလေးရှိတယ်ကျွန်တော်ကတော့၄နှစ်လောက်ရှိဒီမှာပြန်ဆောက်လို့မရဘူးလေလူနေရာတောင်မှနေလို့မရဘူးဖျက်ဆီးပြီးတော့သူတို့ထွက်သွားကြတာမတက်ရတာတော့မကြိုက်ပါဘူးတက်ရတာရက်တာတော့မကြိုက်ဘူးအခုကိုယ်တွေဝင်ထဲမှာသူကလာလို့ရှိရင်အာမနေနဲ့ဘာညာထွက်သွားကြလို့ပြောကြတာမြန်မာနိုင်ငံမှာစစ်အာဏာရှင်အုပ်ချုပ်မှုအဆုံးသတ်လို့ဒီမိုကရေစီအယတအစိုးရတည်တက်လာခြင်းအတွင်ကူပြောင်းရေးကာလမှာအာဏာပိုင်ဖွဲ့စည်းတွေရဲ့မတရားဖိနှိပ်မှုအာဏာပိုင်တွေနဲ့အကျိုးတူပူးပေါင်းပြီးခရိုနီစီးပွားရေးသမားတွေဟာအောက်ခြေလူဒန်းစားမြန်မာပြည်သူတွေပေါ်အာဏာကိုလွဲသုံးစားလုပ်ပြီးဖိနှိပ်မှုတွေနိုင်ငံနဲ့အဝန်းပေါ်ပေါက်လို့လာပါတယ်ခပ်ပေါ်လာတဲ့ပြည်သူ့လွတ်တော်ဟာလည်းအတွင်ကူပြောင်းရေးကာလတရားမျှတမှုဆိုင်ရာကိစ္စရပ်တွေကိုဖော်ထုတ်နိုင်စွမ်းလည်းမရှိခဲ့ပါဘူးရတအစိုးရတဲ့လက်ထက်လူ့အခွင့်အရေးချိုးဖောက်မှုတွေအတင်းအဓမ္မပြောင်းရွှေ့မှုတွေမီးယာသိမ်းဆည်းမှုတွေဟာနိုင်ငံအဝန်းရှိနေပြီးသက်ဆိုင်ရာဝန်ကြီးဌာနတွေနဲ့အုပ်ချုပ်ရေးအပိုင်းရဲ့တာဝန်မဲ့မှုတွေကြောင့်နိုင်ငံအဝန်းအိုးမဲ့အိမ်မဲ့ဘဝတွေအမြောင်အများပေါ်ပေါက်လို့လာပါတယ်ကျမတို့ကညချလို့ရှိရင်အဲ့မှာဝီလေးတွေခင်းပြီးအိုက်တာပေါ့နော်ဒါကညီမလေးရဲ့အမေလာလေတာတော့လာလေတာပဲဒါပေမဲ့ဖေမရှိတော့တဲ့အချိန်မှာတော့ညီမနဲ့နေဖြည့်သွားမယ်ကွာလို့လို့ကျအိမ်မဲရမယ်ဖြစ်နေတော့အမေကိုလည်းပဲနာကိုနီကအမေအိတ်တာလေးအမေအိတ်တာအိတ်ဆရာမရှိဘူးဒီဦးမေကတနာလို့ဆိုပြီးအမေရဲ့ဒီဦးဝင်လာခဲ့ပါဆိုပြီးတော့အဲ့နောက်ဒီမှာကွာလို့ကျအစုတွေနဲ့အမေတို့သားမိသားဖာ၄ယောက်ပေါ့လေးစုကဟိုကလေးနဲ့သားမိသားဖာ၃ယောက်ကတစုသူတို့မိသားစုကတစ်ခါ၄၄ယောက်တစုအမေတို့က၄ယောက်တစုဟိုလင်မယားနှစ်ယောက်ကတော့ကလေးမရှိဘူးလူရေဆိုလို့ရင်၄ယောက်၄ယောက်၈ယောက်၁၀ယောက်၁၃ယောက်ရှိပါလေဒီနေ့လည်းအကြောင်းမထားနိုင်ဘူးချက်ပြုတ်စားတော့ဒီလိုပဲပေါ့ဟိုဘိုးရွာတဲ့အခါကျတော့အင်ရှင်ကအိမ်မော်တက်ပြီးတော့ချက်ခိုင်းတယ်လေမျိုးမျိုးထောက်ထောက်သူသူဖြစ်တဲ့အခါကျတော့ဟိုအင်ရှင်ကွင်းပြင်လေးကိုပေါ့ခဏအတွက်ချက်ခိုင်းဒီကြောင့်ပို့ဆောင်ရေးဦးစီးဌာနပိုင်းမြေယာတွေမှာဆယ်စုနှစ်ကျော်ကြာနေထိုင်ခဲ့ကြသူတွေဟာအစိုးရတက်တလာချိန်မှာတော့အိမ်မက်ရမယ်ဖြစ်ကသူများအိမ်အောက်တွေမှာခိုးလုံနေကြရပါတယ်ကျောင်းပညာသင်ကြားနေတဲ့ကလင်ငယ်တွေမှာလည်းပညာရေးတပိုင်းတစနဲ့အနာဂတ်မင်းနေကြပါတယ်။ဒီအိမ်မှာနေတဲ့ကောင်မလေးဆိုခု6တန်းကောင်မလေးကျောင်းမနေရတော့ဘူး။သူ့အမေကမဆိုးပါဘူး။သူ့အမေကမဆိုးပါဘူး။ဟင်းပြီးညင်းရကြောင်း။သူမိလာကျောင်းထွက်လိုက်ရ။ဒီနေ့ဆရာမရှိလို့ပေမေရောဘာလုပ်ကြလဲ။ဟုတ်လား။ဆရာတော့ဆုံးမသွားပြီ။အမေကတော့ဟင်းရတာ။သူမိတို့အခုဒီမှာကျတော့ဘလို့ဒီရင်ကျတော့ဘလို့ပြောပြီးနေကြ။ခဏပဲနေရလို့ဒီမှာပတ်စံရှာပြီးတော့မှပတ်စံရှာပြီးတော့မှပြန်ပြောင်းဘယ်ကိုပြောင်းမလဲအဲ့မသိဘူးသမီးတို့ကဘယ်ဒေသပြောင်းလဲတော့မှအခုဒုက္ခတွေကြောင့်တောင်းမထားဟုတ်ကဲ့30တော့ဟုတ်ကဲ့အဲ6တန်းဘယ်လိုဒုက္ခတွေကြောင့်မအေးရနားလေးလေးခင်းခင်းကြီးပဲကလေးရောင်းမောင်နှမဘယ်နေရာရှိသမီးကမောင်နှမအမင်းနေရာရှိနေရာပါလို့လဲအမေကဟင်းရရဟုတ်ကဲ့ပါလေဒီလောက်ကောင်းရင်အင်္ဂလိပ်စာပြင်မယ်နော်အခုလောလောဆယ်လို့ကျွန်မတို့ဒီမှာခဏနေကိုရိုးသားလေးလောက်စားတယ်ဒီကျုပ်တို့မြင်မှနေတယ်ဆိုတာလေပုံကန်ချင်းစူကားချင်းလုံးဝမရှိဘူးညီမလေးတို့ကတကယ်အခက်အခဲရှိလို့သာဆောက်နေရတာဘယ်အဖွဲ့အစည်းကမှပုံကန်ချင်းမရှိဘူးပုံလည်းမပုံကန်ရက်ဘူးညီမလေးကအဲ့ဒီအထဲမှာကွာရဲရဲစက်နဲ့အခုမိုးတင်းကြီးမှကြောင်းမှရှိပါဆိုတဲ့ခါကျညီမလေးတို့ခြေတိုင်မိတောင်းမှလေမြဲမြဲမြဲနဲ့တောင်းပါလေမထက်ကြရပါစေနဲ့သမီးတို့မှာတကယ်အခက်အခဲရှိလို့ပါသမီးတို့ရဲ့ဟိုဒီကျိုးကျော်မြေလေးမှာနေတာကိုခွင့်လို့ပေးပါဘာပဲဖြစ်ဖြစ်သမီးတို့ကိုတင်ပြပေးပါအစင်းအစ်တင်ပြပေးဖို့အတွက်လည်းအခုဖြစ်ဖို့ခိုင်းမယ်လို့ကြားတိုင်းကြားတိုင်းညီမလေးတို့အောက်ခြေကနေလဲစပြီးတော့အများကတောင်းပါလေတင်ပြတယ်အဲ့လိုမျိုးတင်ပြနေရင်လည်းအခုဖြတ်သိမ်းလဲရတဲ့အစီရောက်သွားတယ်ဖြတ်သိမ်းလဲရတဲ့အစီရောက်သွားတယ်ညီမလေးတို့ဘသူ့ကိုဘသူ့ကိုတောင်းပါမှမသိကောင်းမွန်တဲ့အုပ်ချုပ်ရေးတန်ရှင်းတဲ့အစိုးရတည်းဖြစ်ဖို့ဆိုရင်လွှတ်တော်တွေကထိုင်ပြောနေလို့မရနိုင်ဘူးဆိုတာ
nang an wan phit paw ni de arama shu pyaw mu rwe mye ya tain yu mu rwe taya u bi su mu mu ma shi chin rwe ga tat ti pya ni ba de lu dai dan lu khun yi ya shi bu a twin ku pyaw yi kala taya myat ta mu rwe go a lin myan kaun ne paw lou saung bu hauk che lu dan za rwe ye myat ta de lu khun yi ya shi nai bu a ye ta so ya ti yan ni ne a ye ji lou saung bu lo at ni ba bi